မင်းအွန်လိုင်းတို့တွေက Facebook ကိုတပတ်တိုင်းပြည်ထဲမှာပိတ်ထားမယ်ဆိုပြီးတော့ကြံနေကြပြန်ပြီမင်းတို့တပတ်ပိတ်ထားပြီးတော့လဲနောက်တစ်ပတ်ပြန်ဖွင့်ဆက်လုပ်နေဦးမှာပဲမနော်ကြာပြီငါတို့ကသစ္စာရှိရှိလုပ်နေတာ Facebook ကိုတပတ်ပိတ်နှစ်ပတ်ပိတ်ဖွင့်တာနဲ့လူတို့က Facebook မှာမဟုတ်ဘူးနော် channel စီပေါ်မှာမဟုတ်ဘူးလက်တွေ့ဘဝတွေမှာလဲလက်တွေ့မြေပြင်မှာလဲမင်းတို့တော်လန်နေဦးမှာပဲအာနာလဲယူသေးတယ်ညံလဲမရှိဘူးညံညံလေးနည်းနည်းရှိရင်တောင်ဒီနေ့တိုင်းပြည်ဒီလိုအခြေအနေမဖြစ်ဘူးသူတို့အကြောင်းပြောရတာမိတ်ဆွေတို့ပရိသတ်ကြီးတို့မြမပြည်ကအမှန်တရားမျက်နှိုးတဲ့တိုင်းသူပြည်သားအပေါင်းတို့သူတို့အကြောင်းပြောရတာတကယ်မင်္ဂလာမရှိဘူးတော်ချက်တည်းရုပ်တဲ့လူတွေအဲ့တော့ကောင်းတာလေးတွေကောင်းသတင်းတွေတင်ပြပါရစေပြည်တွင်းမှာပြည်တွင်းလှုပ်ရှားမှုများအနေနဲ့ဒီမင်းအွန်လိုင်းလိုလူမျိုးကိုဗျာကျွန်တော်တို့ဆရာဝန်တွေအင်ဂျင်နီယာတွေစာတတ်ပေတတ်ပုဂ္ဂိုလ်တွေအမှန်တရားမြတ်နိုးတဲ့ဝန်ထမ်းတွေဘယ်လက်ခံနိုင်မလဲစီစီကားကတောက်တောက်လဲကျင်းပနေတာ civildisobedience movement အောင်မြင်နေတာဆရာဝန်တွေဆိုရင်ဆယ်ယောက်မှာ9ယောက်ပါဝင်လှုပ်ရှားနေလှတ်တော်အမတ်တရားလည်းပြောတယ်အမေစုလည်းသူယုံကြည်မှာပဲတေးကြတယ်တေးဘယ်ဝင်တန်းမှာသူတို့အမေကိုမနာခံရင်သူတို့ဘာမှဆက်လုပ်လို့မရအမေလည်းနာခံစရာမလိုဘူးလေသူတို့ကပြည်သူစံတန်းနဲ့တိုင်းပြည်အုပ်ချုပ်တာမှာမဟုတ်တာသူတို့တိုက်ပြီးအုပ်ချုပ်ချင်လို့လည်းမရဘူးဘယ်သူမှလက်မခံအဲ့တော့ပြည်တွင်းရဲ့လှုပ်ရှားမှုတွေနောက်ဆုံးတမုံတီးတာတော့ဘယ်လောက်ကျယ်လဲဆိုတာခင်ဗျားတို့အားလုံးသိနေတာပဲဆက်လို့ရမယ်မယမနာကျွန်တော်တို့နေ့စဉ်ရက်ဆက်လနဲ့ချီရလဲလနဲ့ချီအောင်နေ့စဉ်ရက်ဆက်စက္ကန့်မလစ်မိနစ်မလတ်ကျွန်တော်တို့ဆက်လို့ရမယ်ပြည်တွင်းမှာအောင်မြင်မှုတွေစစ်အာဏာရှင်ကိုတော်လှန်တဲ့အောင်မြင်မှုတွေပြပမှာကျွန်တော်တို့အကောင်းဆုံးသတင်းတွေဝစ်ဆိုတာလဲတတ်တယ်ဒီဘဝတွင်လဲတာချက်ချင်းလဲတာသတင်းစာပေးမယ်ကျွန်တော်အောင်မြင်မှုတွေအဲ့ဒီမင်းအွန်လိုင်းဖွဲ့လိုက်တဲ့တရားမဝင်မမျှမတဖွဲ့လိုက်တဲ့တရားမဝင်ကက်ဘိနက်အဖွဲ့တရားမဝင်ဝင်ကြီးမင်းအွန်လိုင်းခန့်တဲ့ဝင်ကြီးများအဖွဲ့တရားမဝင်ဘူးเนาะကျွန်တော်တို့တော်တော်တရားမဝင်ဘူးအားလုံးကိုကျွန်တော်ထေချာမှားတာတယ်ကျွန်တော်တို့အတွက်သူတို့ကက်ဘိနက်တို့သူတို့ဝင်ကြီးတွေတို့ကတရားမဝင်ဘူးတပုံဖွဲ့တပုံနေဒီကောင်နေဟုတ်ပြီတိုင်းပြည်ဟိုတချို့อ่ะဆိုရင်မဲရွေးတာမနိုင်တော့မင်းအွန်လိုင်းခေါ်ပြီးတော့ထိုင်ခိုင်းတဲ့ထိုင်ကုန်လေးပေါ့အမီလေးတနက်နက်နဲ့တက်သွားရှက်ကိုမရှက်တော့တာတချို့อ่ะလေရှက်ကိုမရှက်တော့အဲ့ဒီလူတွေလည်းသူတို့သားစဉ်မြေးဆက်မြမလူလူကြားထဲမှာလူတော်မတိုးတော့ကဘာကြီးမှလည်းလူလူမတိုးလူတော်မတိုးတော့တေချာဆောင်ကြည့်ကျွန်တော်တို့အပြင်းထန်တော်လှန်နေတယ်တော်လှန်သွားမယ်အကောင်းဆုံးသတင်းတွေပေးတော့မယ်အခုအဲ့ဒီမင်းအောင်လှိုင်ရဲ့တရားမဝင်မတရားဖွဲ့စည်းထားတဲ့ဝင်ကြီးတွေတဲကဝင်ကြီးအဖွဲ့တွေကကက်ဘိနက်အဖွဲ့တွေကလူတွေရဲ့သားသမီးတွေဆွေမျိုးတွေဘယ်เจ้าမှတက်နေတယ်ဘယ်မျိုးမှတက်နေတယ်ရထားပြီရထားပြီကျွန်တော်ဒီကလေးတွေရဲ့ဘဝတွေကျွန်တော်တို့တကယ်တမ်းတော့မလုပ်ချင်လုပ်ရတော့မယ်ဆိုကျွန်တော်စိတ်မကောင်းကျွန်တော်တို့အဖွဲ့တွေအများကြီးရှိတယ်ကျွန်တော်ချိတ်ဆက်ထားမိပြီအကောင်းဆုံးအချိန်နေနဲ့စစ်အာဏာရှင်ကိုတွန်းလှန်နေနိုင်တဲ့တိုင်းပြည်ကတော့ Australia ဖြစ်တယ် Australia ဝန်ကြီးကပြောသွားပြီး Visa တွေ ban တယ်ဗီဇာတွေဖြတ်သိမ်းပြီးချက်ချင်းပြန်ပို့မယ်။မြဲပြောခဲ့တယ်။ဆေးအာဏာရှင်အဟောင်းကြီးတွေအသက်တွေခရိုနီအဟောင်းအသက်ဆွေမျိုးသားချင်းသူတို့ကိုထောက်ခံအားပေးနေသူတွေအဂတိပြက်ပြားလက်နဲ့အာကိုပြည်သူကိုအနိုင်ကျင့်နေတဲ့လူတွေကိုဒဏ်ခတ်တော့မယ်။ Australia ကပထမဦးဆုံးဝင်ကြီးကိုယ်တိုင်ကပြောလိုက်ပြီ။အကောင်းဆုံးခြေလှမ်းအနေနဲ့ခြေတက်လျက်ရှိတယ်။ออสเตรเลียမှာ
ABSTF ကကျွန်တော်တို့ရဲဘော်ဟောင်းဖြစ်တယ် RIT ကနိုင်အောင်လေးသူကအမှန်တော့ကိုနိုင်အောင်ပဲနိုင်အောင်အကြီးတယောက်ရှိတော့သူ့ကိုနိုင်အောင်လေးလို့ခေါ်တယ်ကျွန်တော်မိတ်ဆွေကျွန်တော်နဲ့အသက်လာပိုင်းပဲကွာထိထိရောက်ရောက်လိုက်နေပြီနောက် Christopher Goldenberg မြန်မာလူမျိုးပါအင်္ဂလိပ်နာမည်ဖြစ်နေပြီအများကြီးပဲကျွန်တော်တို့ information တွေရတာပြီပြည်သူများစိတ်အာမငယ်ပါနဲ့ကျွန်တော်တို့ဒီအာနာရှင်နေနဲ့သူတို့အမြင့်တွေကျွန်တော်လိုက်နှုတ်ပြမယ်အကုန်နှုတ်ပြမယ်ဂရိပေးတယ်ကျွန်တော် Facebook ကိုပိတ်တယ်တဲ့တို့ကလေလိုင်းပေါ်တယ်အာလူပေးနေတာမဟုတ်ဘူးမြေပြင်မှာလုံနေပြီမအာလာရဲ့မင်းအောင်လာရဲ့မင်းကက်ဘိနက်ဝင်ကြီးတွေမင်းကက်ဘိနက်တွေအဖွဲ့ဝင်တွေဝင်ကြီးတွေကိုမင်းမေးကြည့်လိုက်မကြခင်ရပိုင်းအတွင်းမှာမေးကြည့်လိုက်ဘလို့အခြေအနေရှိလဲလို့ပြပရောက်နေတဲ့ဆွေမျိုးစုတွေအဲဩစတြေးလျပြီးသွားတော့အင်္ဂလန်လန်ဒန်အင်္ဂလန်ကအမှန်တော့အုပ်စုတွေကျွန်တော်သိမရင်းနှီးကြအောင်ကျွန်တော်ရင်းနှီးရတငယ်ချင်းတွေကဆရာဝန်ကြီးတွေဖြစ်နေလည်းလည်းတချို့ကဝေးกว่าအခုလူငယ်တွေဆက်သွယ်လာမိထားပြီကျွန်တော်ခက်စကားနဲ့အခုတော့ရီမောပြီးပြောနေငါကြီးကြီးတွေမိထားပြီမင်းအောင်လာရဲ့ငါးကြီးကြီးတွေအသေးတွေလောလောဆယ်မဖမ်းသေးဘူးအကြီးတွေအရင်ဖမ်းပါခမရတို့ကတိုင်းပြည်မင်းအွန်လိုင်းတို့ကတိုင်းပြည်ကိုဟာခလေးသူငယ်တွေလူပြိုအပြိုလေးအရွယ်အပြိုပေါက်အရွယ်လေးတွေကျောင်းသားလူငယ်လေးတွေတက်ကတော်တက်တော်မဲ့လူငယ်လေးတွေဘဝကိုအညွန့်တလူလူနဲ့တက်ဖို့အရေးမှာခမရတို့အညွန့်ရိုက်ချိုးဘာကြောက်နေတာလဲဟုတ်လား Facebook တို့သတင်းဌာနတို့ဆိုတာ transparency ပွင့်လင်းမြင်တာခင်ဗျားတို့မှန်တယ်ထင်ရင်ပွင့်လင်းလင်းထားလိုက်လေကြောက်နေတယ်မှန်မှမှန်တာကြောက်ရမယ်မမောင်လူတိုင်းဒီပါတကဘာလုံးလည်းသိတယ်ဒါလေးဆက်ပြောစရာမလိုအချိန်ကုန်အင်္ဂလန်အထူးသဖြင့်လန်ဒန်မြို့မှာရောက်နေတဲ့လူတွေဘန်စရင်တွေဆိုရင်တချို့နာမည်ဘန်အကောင့်မှာကျွန်တော်ရထားပြီတွေ့ကြမယ်တွေ့ကြမယ်ဘန်အကောင့်မှာရထားပြီNow Singapore ကတော့သူတို့နိုင်ငံရဲ့နိုင်ငံရေးထိန်းချုပ်မှုတွေကြောင့်ကျွန်တော်တို့လောက်ခက်နေဒါပေမဲ့အဲ့မှာရှိတဲ့ကျွန်တော်တို့အင်အားစုတွေကသူတို့ train နေတာတွေစုပြီးတော့တိုင်းပြည်ထဲမှာယနေ့ civil disobedience movement လုပ်နေတဲ့ဝန်ထမ်းတွေထဲမှာဝင်ငွေအလုပ်တော်ရေးပြုတ်လို့ဝင်ငွေမရှိတော့ဘူးထောက်ပံ့ဖို့ပတ်စံတွေစုနေပြီရထားပြီစုတာတော့မဟုတ်ဘူး member စီအများကြီးပဲလှူမှာလှူမှာစိတ်မပူနဲ့ civil disobedience ਆ လေပြည်တွင်းမှာအကြီးကျယ်အောင်မြင်မှာနောက်ဆုံးမှကျွန်တော်ရောက်တဲ့အမေရိကပေါ့အမေရိကကတော့ကျွန်တော်ရောက်တာရောက်နေတိတ်တောင်တိတ်လှူတာတော့တဆုံးလှုပ်သွားမှာဒါပေမဲ့ကျွန်တော် Australia England လောက်အားမရဘူးတယောက်တော့ကျွန်တော်တည်တည်ချာချာဒီအပေးထောက်ခံမဲ့အနေထားနဲ့ဖုန်းဆက်လာခဲ့တယ်။ ABSTF ရဲ့ရဲဘော်ဟောင်းကြီးပဲ။နာမည်ကြီးမြမလေရွေးစဉ်ကိုသမားဟောင်းအောင်ကျော်ကျော်ထက်အောင်ကျော်ကျော်ရဲ့ရှေ့ရပေါ့ senior ကြီးတွေပေါ့။ကိုသမားကြီးယင်ထွေး Maryland မှာနေတယ်။ကျွန်တော်တို့ live နေပြီ။အဲ့ဒီမှာလဲငါးကြီးကြီးတကောင်တော့ America မှာလဲငါးကြီးကြီးတကောင်တော့ကျွန်တော်တို့တွေ့ထားပြီရပ်ပိုင်းအတွင်းလာမယ်။တထင်းကောင်းနေ။အားမငယ်ပါနဲ့။တချို့အမျိုးသမီးတွေကျွန်တော်ရှိဟုတ်ငိုနေတဲ့ message ကြီးပို့လာမငိုပါနဲ့ဗျာမငိုပါနဲ့မငိုပါနဲ့သူတို့ငိုပါမှာကျွန်တော်တို့မငိုပါဘူးဝက်ကချက်ချင်းလေဒီဘဝတွေလေတယ်အချိန်ပိုင်းနဲ့လေဩအဲ့ဒါအေးဝက်တွေပါတွေအကြောင်းပြောရင်လေတခါလေကျွန်တော်တို့အားမရအောင်ဘာလို့ဆိုဒီအာနာရှင်တွေတို့မင်းအွန်လိုင်းတို့အတိုင်းဝိုင်းတွေကတကယ်တမ်းဝက်ကျွေးတွေပါလေသူတို့မကြောက်ဘူးသူတို့သူတို့ကဗုဒ္ဓဘာသာမှမဟုတ်တာဖះမကိုးခွယ်ဘူးလေတတ်မတော်တာအမိတတ်မတော်တာအဖလက်နဲ့ကိုးကိုးခွယ်တယ်ကောင်းပြီဗုဒ္ဓဘာသာမဟုတ်ဘူးသူတို့ကဗုဒ္ဓဘာသာမဟုတ်ဘူးဗုဒ္ဓဘာသာသာဆိုရင်လေမိမိတိုင်းပြည်မိမိလူမျိုးပေါ့ဒီလိုမလုပ်ဘူးသူတို့ကျွန်တော်ဗုဒ္ဓဘာသာဝင်အဖြစ်အသိမှမပြုမြတ်ဗုဒ္ဓရဲ့တရားအစစ်ကိုမလစ်လာမလိုက်စားမစီးဘူးမကြင်ကြံတဲ့လူတွေရဲရတာကိုကြည့်ပါလားအလကားဖျားတွေရှောက်တယ်ပြီးရဲရရာတွေခြေနေတာဖျားပုံနေတော့ဖြတ်ပြီးတော့သူ့ဆရာကြီးတွေလေအာနာရှင်ဟောင်းကြီးတွေတွေ့တယ်မလား
ဖះဟိုဟိုစင်တူတော်တွေကိုထုစစ်ထားတာအောက်ပန်းသေး40အတွေးခေါ်နေတယ်သာသနာဖြစ်တယ်စူးအောင်မစူးအောင်မအကုန်လုံးကန်ကြီးထိုင်အောင်မအဲ့တော့စိတ်ဓာတ်မကျပါနဲ့အရေးကြီးဆုံးသတင်းကတော့ Facebook သုံးလို့မရတော့ရင်ကျွန်တော် YouTube channel ရှိတယ်အားလုံးသိကြတယ်မသိရင်တယောက်တယောက်လက်တော်ပေးလိုက်ပါဒီအခု file ကိုလည်း YouTube channel မှာကျွန်တော်တင်ပေးလိုက်မယ် file နဲ့ size ကိုချုပ်ပလိုက်မယ်ခင်ဗျချုပ်ပလိုက်မယ်ခင်ဗျနမောဆိုရင် file ကကြီးနေရင်ခင်ဗျားတို့ပတ်စံကုန်နေမယ်ဖွင့်နားထောင်ရတာ file size ကိုချုပ်လိုက်မယ်အတန်နဲ့အယုတ်နည်းနည်းမှုန်သွားမယ်ဒါပေမဲ့အရေးသိမကြီးပါဘူးဗျာအားလုံးအတင်းပါမိုးဆုံးရေဆုံးပါပဲအပြင်းထန်တော်လှန်သွားမယ်